အိတ်ဆက်ကခက်ခဲတဲ့သူတွေပုံမှန်လိုက်နာမယ်အချက်ကလေးတွေကတော့ဒီအိတ်ဆက်ချင်းကိုပုံမှန်အိတ်ရမယ်ပုံမှန်ထားရမယ်အိတ်ဆက်တဲ့အချိန်ကတသမတ်သေးဖြစ်ဖို့အတွက်လိုအပ်ပါတယ်အိတ်ဆက်ချင်းဆိုတာကျမရဲ့အတွက်အလွန်အရေးပါပါတယ်ရှင်။ဒီအိတ်ဆက်ချင်းကောင်းမွန်စွာအိတ်ဆက်ချင်းရှိမှသာလူတစ်ယောက်ကကျမရဲ့ကောင်းမွန်စွာရှိမှဖြစ်ပါတယ်။အကယ်၍အိတ်ဆက်ချင်းကပုံမှန်မဟုတ်ဘူး။အိတ်ဆက်ချင်းနည်းနေတယ်ဆိုရင်ကျမရဲ့ဆိုးကျိုးများစွာရှိပါတယ်ရှင်။ပထမဦးဆုံးကျမရဲ့ဆိုးကျိုးအရာဆိုရင်တော့ဒီလေးလာတွေ့ရှိချက်အရာဆိုရင်ဒီအိတ်ဆက်ချင်းနည်းတဲ့သူတွေက concentration ဆိုတဲ့အာရုံစူးစိုက်မှုအားနည်းသွားတာကိုတွေ့ရပါတယ်။နောက်အိတ်ဆက်မှုနည်းတယ်ဆိုရင် creativity ဆိုတဲ့လေးလာတွေးရှိမှုတွေဖန်တီးမှုတွေအားနည်းသွားတာကိုတွေ့ရတယ်။ထို့ပြင်ဒီကားမောင်းနေဆိုတဲ့ကားအက်ဆီဒန့်များတာမျိုးတွေအဆရှိဆိုဖြစ်စေနိုင်ပါတယ်။ဒီအိတ်ဆက်မှုနည်းတယ်ဆိုရင်ထို့ပြင်ဒီ ghrelin ဆိုတဲ့ဟော်မုန်းတွေထွက်ရှိလာပါတယ်။ဒီ ghrelin ဆိုတာကတော့အစာတောက်စားခြင်းစိတ်တွေအရင်ဖြစ်တာပေါ့။ထို့ကြောင့်မလို့အိတ်ဆက်ချိန်နည်းတယ်ဆိုရင်အဝါလွန်တာမျိုးတွေနဲ့လည်းတွဲနေတတ်ပါတယ်။အရေးကြီးတာကအိတ်ဆက်ချိန်နေတယ်ဆိုရင်ယောဂတွေဝင်လာတတ်ပါတယ်အထူးသဖြင့်ဆိုရင်ဒီနှလုံးယောဂဖြစ်တာလေဖြတ်တာမျိုးတွေသွေးတိုးယောဂဖြစ်တာစီးချိုယောဂဖြစ်တာထို့ပြင်အန်ဇိုင်းမားဆိုတဲ့အသက်ကြီးတဲ့အခါမှာသတိမေ့တဲ့ယောဂဖြစ်တာမျိုးတွေဖြစ်စေနိုင်တယ်အိတ်ဆက်ချိန်နေတယ်ဆိုရင်ဒီစိတ်ဖိစီးမှုပိုများပြီးတော့စိတ်ထက်ကြတာတွေ depression ဖြစ်တာမျိုးတွေနဲ့လည်းတွဲနေတတ်ပါတယ်နော်ထို့ပြင်ကျမတို့ကဒီအိတ်ဆက်ချိန်ကပုံမှန်မဟုတ်ဘူးအိတ်ဆက်ချိန်နည်းနေတယ်ဆိုရင်အားကစားသမားတွေဆိုလည်းထူးသီးတာတယ်အားကစားသမားတွေဆိုရင်အားကစားပုံမှန်မလုံးနိုင်တော့တာထို့ပြင်ဒီဒဏ်ရာပိုရတာမျိုးတွေဖြစ်စေနိုင်ပါတယ်အိတ်ဆက်ချိန်နည်းတယ်ဆိုရင်တိတိတတ်တာအနေနဲ့ဆိုရင်ဒီကိုယ်ခံကြသွားတာမျိုးတွေလည်းဖြစ်စေနိုင်တယ်အိတ်ဆက်ချိန်နည်းတယ်ဆိုရင်ခန္ဓာကိုယ်ကနေပြီးတော့အပြင်ကိုယောဂပိုးတွေတိုက်ခိုက်တဲ့ natural killer cells ဆိုတဲ့ cells တွေနှဲဝါပြီးတော့ကိုယ်ခံကနှဲပြီးတော့ယောဂမျိုးစုံဝင်လာနိုင်တယ်အခုချိန်ကဒီ covid 19ဖြစ်တဲ့ချိန်ဆိုတော့ပိုပြီးတော့ခရီးစားရမယ်အိတ်ဆက်ချိန်ကိုလုံလုံလောက်လောက်ရှိဖို့အတွက်လိုအပ်တယ်ထို့ပြင်အိတ်ဆက်ချိန်နှဲတယ်ဆိုရင်အပြင်ကနေယောဂဝင်ရောက်တဲ့အပြင်ပေါ့ခန္ဓာကိုယ်ထဲမှာအဝါလွန်တာသွေးတိုးစီးချိုးနှလုံးယောဂလေဖြတ်တာမျိုးတွေအဆရှိတီတို့လည်းဖြစ်စေနိုင်ပါတယ်ပုံမှန်ဒီကလေးတွေပေါ့အသက်16နှစ်ယောက်ကလေးတွေဆိုရင်အိတ်ချိန်ပြန်မြ10နာရီကျော်12နာရီလောက်ထိလိုအပ်ပါတယ်ပေါ့ဟိုမွေးကင်းစားတွေဆိုရင်တော့ပိုပြီးတော့လိုအပ်တာပေါ့ဒါပေမဲ့ဒီအသက်16နှစ်ကျော်တွေဆိုရင်ပုံမှန်က9နာရီခန့်အိတ်ဆက်ချိန်လိုအပ်ပါတယ်ထို့ပြင်အသက်50ကျော်တွေဆိုရင်တော့ပုံမှန်အိတ်ဆက်ချိန်8နာရီခန့်လိုအပ်ပါတယ်ရှင်အိတ်ဆက်ကခက်ခဲတဲ့သူတွေပုံမှန်လိုက်နာရမယ့်အချက်ကလေးတွေကတော့ဒီအိတ်ဆက်ချိန်ကိုပုံမှန်အိပ်ရမယ်ပုံမှန်ထားရမယ်အိပ်ဆက်တဲ့အချိန်ကတသမတ်သေးဖြစ်ဖို့အတွက်လိုအပ်ပါတယ်ထို့ပြင်ဒီအိပ်ဆက်ခံပြီးမှဒီဖုန်းတွေ laptop တွေ computer တွေကြီးကြီးကနေရှောင်ရမယ်မပြုတ်လို့လဲဆိုတော့ဒီဖုန်းတွေ laptop တွေ computer ကနေပြီးတော့ blue light ဆိုတာထွက်တယ်ပေါ့အပြာရောင်လင်းတန်းထွက်တယ်ဒီအပြာရောင်လင်းတန်းကဒီကျမတို့ခန္ဓာကိုယ်ကအိပ်ဆက်ခြင်းကိုဖြစ်စေနိုင်တဲ့မလတိုနင်ဆိုတဲ့ဟော်မုန်းထွက်ရှိမှုကိုတားဆီးထားတယ်ဟန်တားထားတဲ့အတွက်ကြောင့်မလို့တော်ရုံနဲ့အိပ်မပျော်တာအေးမိုးရတာမျိုးတွေဖြစ်စေနိုင်ပါတယ်ထို့ပြင်ဒီပုံမှန်အိပ်ဆက်ဖို့အတွက်နင်းနင်းချာချာအိပ်ပျော်ဖို့အတွက်ဆိုရင်ဒီအခန်းပူချိန်ဒါလေအရေးကြီးတယ်ပုံမှန်အခန်းပူချိန်အရန်မပူလုံးမအေးလုံးမှထားထားမယ်ထို့ပြင်ဒီအခန်းအလင်းအမှောင်ကလည်းအရေးကြီးရယ်ပေါ့အရန်လင်းနေတဲ့အခန်းမှာဆိုအိတ်မပြောဖြစ်တဲ့အတွက်လင်းမောင်ကိုချိန်ထားမှာဖြစ်ပါတယ်ထို့ပြင်ဒီအရန်စူညံနေအိတ်ရေးမွားတာမျိုးဖြစ်စေနိုင်တဲ့အတွက်ကြောင့်မလို့မိမိတို့အိတ်တဲ့အခန်းကလည်းအရေးကြီးပါတယ်အိတ်ဆက်ဖို့အတွက်ဆိုရင်ဒီအစာတောက်ကလည်းအရေးကြီးတယ်အထူးသဖြင့်ဆိုရင်ဒီကက်ဖိန်းဓာတ်ပါတဲ့အစာတောက်တွေစားထားရဆိုရင်အိတ်မပြောတာမျိုးရှိတယ်။ကော်ဖီတောက်ထားတာ၊လပည့်ရီတောက်ထားတာ၊ကုတ်တောက်တာပေါ့။ဒီလိုမျိုးကော်ဖီလိုလပည့်ရီတွေကခန္ဓာကိုယ်ထဲမှာ၈နာရီကြာနေတဲ့အတွက်ကြောင့်မလို့မအိတ်ခင်၈နာရီအလိုမှာဒီလိုကော်ဖင်းတဲ့ပါတဲ့စားတောက်တွေကိုရှောင်ရမယ်။ထို့ပြင်ဒီအရက်တောက်ခြင်းကလည်းဒီအိတ်ဆက်မှုကိုဟန်တာရဲအေးမွားတာဖြစ်စေနိုင်တဲ့အတွက်ကြောင့်မလို့အရက်အလွန်ကျွံတောက်ခြင်းကိုလည်းရှောင်ရှားမှာဖြစ်ပါတယ်။ထို့ပြင်ဒီအိတ်ဆက်ခံပြီးမှအစာတောက်ကိုအလွန်ကျွံစားလိုက်တယ်ဗိုက်ကြီးအရန်တင်းနေအောင်စားလိုက်တယ်ဆိုရင်အစာချေမှုကအလုံးလုံးရတဲ့အတွက်ကြောင့်မလို့အိတ်ဆက်မှုကိုဟန်တာတဲ့အတွက်ကြောင့်မလို့ဒီအိတ်ခံပြီးမှအစာတောက်တွေအလွန်ကျွံစားခြင်းကနေရှောင်ရမယ်ထို့ပြင်ရေအများကြီးတောက်လိုက်တယ်ဆိုရင်ဒီအိတ်ဆက်ချိန်မှာခဏခဏစီးထသွားမျိုးတွေဖြစ်စေနိုင်တဲ့အတွက်ကြောင့်မလို့အိတ်ခံပြီးမှရေအများကြီးတောက်သုံးခြင်းကိုလည်းရှောင်ရမှာဖြစ်ပါတယ်နော်
ပြီးတော့ဒီအိတ်ဆက်ချိန်မှာနှင်းနှင်းချိုက်ချိုက်အိပ်ပျော်ဖို့အတွက်ဆိုရင်ကျမတို့ကနှွေးနှွေးထွေးထွေးနေတာဒီအနှိတ်ခံတာဒီရေနွေးလေးနဲ့ရေချိုးတာမျိုးတွေအနားယူတာမျိုးတွေအစားရှိသည့်အဖြစ်ပြုလုပ်ပေးဖို့လည်းလိုအပ်ပါတယ်ပြောစိတ်ပီစီမှုရှိတယ်ဆိုရင်ဒီအိတ်ဆက်မှုကိုဟန်တားနိုင်တဲ့အတွက်ကြောင့်မလို့စိတ်ပီစီမှုရှိရဆိုရင်တရားထိုင်တာမျိုးတွေရုတ်ကက်ကစားတာမျိုးတွေအစားရှိသည့်တို့ပြုလုပ်ပေးရမှာဖြစ်ပါတယ်ဒီလိုမျိုးကိုဗစ်ကာလမှာဒီညာဘက်ထိဖုန်းတွေသုံးရတယ်လက်ပ်တော့တွေသုံးတဲ့အတွက်ကြောင့်မလို့အိတ်ချိန်မမှန်တာမျိုးတွေဖြစ်စေနိုင်တယ်ပေါ့ပုံမှန်လူတစ်ယောက်ကဒီညာဘက်ဆိုရင်17နာရီအိပ်ရာဝင်ပြီးတော့မနက်ဆိုရင်9နာရီအိပ်ရာထတာမျိုးဆိုရင်အကောင်းဆုံးပေါ့အကိညီးနှမအိပ်တယ်ဆိုရင်ခန္ဓာကိုယ်ရဲ့ဒီဝါကမှာဖြစ်စဉ်တွေပြောင်းလဲသွားတယ်ခန္ဓာကိုယ်ကအိတ်ခံနေဆိုမလက်တိုနေဆိုဲဟော်မုန်းထွက်ရတယ်ဒီလိုမျိုးတဘာဝဟော်မုန်းကမောင်းနေချိန်မထွက်တော့ဘူးဖုန်းနဲ့လက်ပ်တော့တွေအကြည့်များတဲ့အတွက်ကြောင့်မလို့ထိုးခါဒီနောက်ပိုင်းမှာပေါ့နော်ဒီအိမ်ရေးမဝတာမျိုးတွေအိပ်ရက်သားနဲ့ခန္ဓာကိုယ်ရဲ့ကိုယ်ခံအားတွေကျတာမျိုးတွေဖြစ်စေနိုင်တယ်ဒီလိုမျိုးအိပ်ဆက်မှုကပုံမှန်မဟုတ်တဲ့အတွက်ကြောင့်မလို့ခန္ဓာကိုယ်ယောဂတွေဝင်ရောက်တာမျိုးတွေပိုပြီးတော့များစေနိုင်တဲ့အတွက်ကြောင့်မလို့အိပ်ဆက်ချိန်ကိုပုံမှန်အိပ်ပုံမှန်ထတာမျိုးအရင်ကြီးမနဲ့အောင်လို့ queue site တာမျိုးပြုလုပ်ပေးရမှာဖြစ်ပါတယ်။အရေးပြတ်တဲ့သူတွေဒီညာဘက်မှာအလုံလုံရတဲ့သူတွေအရင်ပြေးဖို့အတွက်ဆိုရင်အထက်ရေဓာတ်များများတောက်သုံးဖို့လိုအပ်ပါတယ်။ဒီအရေးပြတ်တယ်ဆိုရင်ကျမတို့ကခန္ဓာကိုယ်ကရေဓာတ်ဆုံးရှုံးတာမျိုးရှိတဲ့အတွက်ကြောင့်မလို့ရေဓာတ်ပြေးဝအောင်နေထိုင်ရမယ်။ထို့ပြင်ဒီရေဓာတ်ပြေးဝတဲ့ဟင်းသီးဟင်းရွက်တွေအသီးနှံတွေပို့ပြီးတော့စားသုံးပေးရမှာဖြစ်ပါတယ်နော်။အိဆက်ချင်းကလူပွားမှာအရေးကြီးတဲ့အခြေအနေစိတ်ပိုင်းဖြစ်တဲ့အတွက်ကြောင့်မလို့အရေးဝဝအိပ်ဖို့အတွက်အကြံပြုပေးခြင်းပါတယ်ထို့ပြင်ဒီအိဆက်ချင်းပုံမှန်ဖြစ်ပြီးတော့ကျန်းမာရေးပုံမှန်ကောင်းမွန်တဲ့သူသားများဖြစ်ပါစေလို့ဆုတောင်းပေးပါရှင်